ပရိသတ်များအားလုံးပဲမင်္ဂလာပါလစ်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့မြတ်စွာဘုရားရှင်နဲ့အကျင့်ထူးသည့်လူရူးလူဆန်းများအကြောင်းပဲဖြစ်ပါတယ်မြတ်စွာဘုရားနဲ့အကျင့်ထူးသည့်လူသားနှစ်ဦးနောက်တစ်နေ့မှာတော့အကျင့်ထူးသည့်လူသားနှစ်ဦးဟာဘုရားရှင်ရဲ့ရှေ့တော်မှောက်ကိုရောက်လာခဲ့ကြပါတယ်ဘုရားရှင်နဲ့တွေ့တဲ့အခါပုံနာကတော့မြတ်စွာဘုရားရဲ့အသက်ရေတော်ကိုမြင်တာနဲ့ကျဉ်ကျိုစိတ်ဖြစ်ပေါ်လာပြီးရှ िख ိုးကတနေရမှထိုင်ပါလေကျွန်ုပ်၏အမိကပုံနာဟုခေါ်ပါသည်အရှင်မြတ်ဖျားတင်းနီးရကတော့ဖျားရှင်ကိုမိတ်ဆက်ပြီးကျောင်းထောင်တနေရမှခွေးလိုခွေးပြီးလဲနေတယ်ဂေါရမဖျားရှင်ကလူရူးဆန်းနှစ်ဦးလာခြင်းအကြောင်းရင်းကိုသိတော်မူပါတယ်အဲ့ဒီနောက်မှာတော့အရှင်ပုံနာဟာမြတ်စွာဖျားရှင်ရဲ့ညံတော်တကိုးတော်ကိုသိလိုတဲ့အတွက်ဤသို့လျှောက်တင်ကမေးမြန်းတော်မူပါတယ်ယဟန်ဂေါရမဟောဟောမှာခွေနေတဲ့အရှင်သင်္ဒီယဟာအဝတ်မဝတ်ပဲခွေးကျင်ကျင်ပြီးအင်မတန်ပြုတ်နိုင်ငဲတာတွေကိုပြုတ်တယ်။သူဟာခွေးလိုစားပြီးခွေးလိုနေတယ်။အိတ်တယ်။သူဟာခွေးကျင်ကိုပြည့်ပြည့်စုံစုံနဲ့စောက်တည်လာခဲ့တာကြားပါပြီ။သူသေးရင်ဘယ်ဘဝရောက်မည်ဆိုတာကိုကျွန်ုပ်သိလိုပါသည်အရှင်ဂေါရမ။တကားတော့ပုံနာ။ဤမေးခွန်းကိုမမေးပါနဲ့။မသိလျော်ပါဘူးတကားတော့။မြတ်စွာဘုရားရှင်ကဤသို့သုံးချိန်တိုင်းတိုင်းဓာမြစ်တော်မူပါတယ်။ဒါပေမဲ့ပုံနာကလည်းသုံးချိန်တိုင်းတိုင်းဤမေးခွန်းကိုပဲမေးပါတယ်။အရှင်ဂေါရမအရှင်ဘုရားမှာဉာဏ်တော်အနန္တနှင့်ပြည့်စုံတော်မူပါကဤမေးခွန်းအားဖြေကြားတော်မူပါဗျာ။ဘလို့မှဓာမြစ်လို့မရတဲ့အဆုံးမှာမြတ်စွာဘုရားရှင်ဟာပုံနာရဲ့အမေးကိုဒီလိုဖြေဆိုတော်မူပါတယ်။ပုံနာမသိလျော်ပါဘူး။ဒီမေးခွန်းကိုမမေးနဲ့လို့ငါတားမြစ်ပေမဲ့တင်ကမရဘူးအဲ့ဒီလိုဆိုရင်တင့်ကိုငါဖြေတော့မယ်အချို့သောသူတို့ဟာခွေးကျင်ကိုပြည့်ပြည့်စုံစုံမပြတ်မလတ်ပွားများတယ်ခွေးစိတ်ခွေးအမူအရာကိုပြည့်စုံစွာပွားများတယ်ဒီလိုပွားများတဲ့အတွက်သူတည်တဲ့အခါခွေးဖြစ်ရတယ်ဒီလိုကျင့်နေတဲ့သူတွေဟာသူတို့အကျင့်ကိုညက်တဲ့အကျင့်ထင်ပြီးဒီအကျင့်ကြောင့်သေးရင်နတ်ပြည်ရောက်မယ်လို့ယုံကြည်နေရင်ဒီယုံကြည်ချက်ဟာမှားတယ်ဒီလိုမှားတဲ့ယုံကြည်ချက်ရှိတဲ့လူတွေဟာခွေးအကျင့်နဲ့ပြည့်စုံရင်ခွေးဖြစ်မယ်မပြည့်စုံရင်ငရဲရောက်မယ်မြတ်စွာဘုရားရဲ့ဖြေကြားချက်အစုံးမှာသူ့အကျင့်ကိုအင်မတန်မျက်လာပြီလို့ထင်ထားတဲ့တင်နီယာဟာချုံချပြီးငိုပါတော့တယ်တင်နီယာတင့်ကိုငါဤသို့ဆိုခြင်းကြောင့်တင်ငိုခြင်းပေလောတင့်ကိုမဟုတ်မမှန်ငါလောက်ကြံပြောသည်ဟုတင်ထင်၍ငိုခြင်းပေလောအရှင်ဘုရားအရှင်ဖုရားကအကျွန်ုပ်အားဒီလိုပြောရပါမလားဆိုပြီးငိုရခြင်းမဟုတ်ပါအကျွန်ုပ်ဟာခွေးကျင်ကိုတော်တော်ပြည့်ပြည့်စုံစုံကျင့်ထားမိတဲ့အတွက်ငိုရခြင်းဖြစ်ပါသည်ဖုရားဤသို့ဆိုလျင်အကျွန်ုပ်၏အဆွေခင်မွန်းပုံနာသည်လည်းနွားကျင်ကိုပြည့်ပြည့်စုံစုံကျင့်ထားတာကြပါပြီသူသည်လျင်ကောမြည်သို့သောပုံဘဝကိုရောက်ပါမည်နီးအရှင်မြတ်ဖုရားဒေနီယာဤမေခွန်းသည်ဖြေဆိုရန်မသင့်လျော်သဖြင့်ငါမဖြေပြရစေနဲ့အသင်ဒေနီယာမြတ်စွာဘုရားရှင်ကပုံနာမေးစဉ်ကလိုပဲသုံးချိန်တိုင်းတိုင်းတားမြစ်တော်မူပါတယ်။ဘလို့မှတားလို့မရတဲ့အဆုံးမှာတော့မြတ်စွာဘုရားရှင်ကဤသို့ဖြေကြားတော်မူရပါတော့တယ်။ဒေနီယာတားလို့မရတဲ့အတွက်တင်အမေးကိုငါဖြေဆိုပါတော့အံ။တင်မိတ်ဆွေပုံနာသည်နွားကျင်ကိုပြည့်ပြည့်စုံစုံကျင့်သည်ဖြစ်အံ။သူဟာနွားကျင်နဲ့ပြည့်စုံပြီးသေးလျင်နွားဖြစ်ပေလိမ့်မည်။မပြည့်စုံလျင်တော့ငရဲသူကြရောက်ပေတော့အံ။မြတ်စွာဘုရားရှင်ရဲ့ဖြေကြားတော်မူချက်အစုံးမှာပုံနာဟာလည်းတေနီးရလိုချုံပွဲချငိုကြွေးပြီးဘုရားရှင်ကိုလျှောက်တင်ပါတယ်။အရှင်ဘုရားတပည့်တော်နဲ့တေနီးရတို့ကိုဒီနွားချင်းနဲ့ခွေးချင်းတွေကိုစွန့်နိုင်ရန်အရှင်ဘုရားဟောချွတ်တော်မူနိုင်လိမ့်မည်ဟုတပည့်တော်တို့ယုံကြည်ပါသဖြင့်ဟောချွတ်ပေးတော်မူပါဗျာ။တကားတော်ပုံနာငါကိုယ်တော်တိုင်ထူးတဲ့ညံနဲ့မျက်မှောက်ပြုဟောကြားထားတဲ့ကံဟာ၄မျိုးရှိတယ်။ကိုယ်နဲ့လှုပ်တဲ့မကောင်းတဲ့အလုံးနှုတ်နဲ့ပြောတဲ့မကောင်းတဲ့အလုံးစိတ်နဲ့ကြံစီတဲ့မကောင်းတဲ့အကြံစီတွေဟာမကောင်းတဲ့ကံတွေဖြစ်တယ်။ဒီကံတွေကိုပြုတ်မှုကျင့်သုံးတဲ့သူတွေဟာငရဲရောက်ကြရတယ်။တတဝါမှန်တယ်များဟာကံသာလျင်အမွေဥစ္စာရှိကြတယ်။အဲ့ဒီလိုပဲကိုယ်နှုတ်စိတ်တွေနဲ့ကောင်းတဲ့ကံကိုပြုတ်မှုတဲ့သူတွေကတော့ကောင်းရာဘဝကိုရောက်ကြရတယ်။ကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးကိုကောင်းတဲ့ကံကောမကောင်းတဲ့ကံမှာအဖြူအမဲရောပြီးကျိုးလွန်တဲ့သူတွေကတော့
အကောင်းနဲ့အဆိုးရုံတော်ပြီးအကျိုးပေးတယ်။အချို့လူတွေအချို့နှက်တွေဟာနေဆန်ညခံဆိုတဲ့ဝိနိပါတိကတွေအသူရတွေဟာအဲ့ဒီအဖြူအမဲရောတဲ့ကံကိုကျူးလွန်ခဲ့ကြသူတွေပါပဲ။အချို့သူတွေကြတော့ဘဝအတင်ချေကပါလာတဲ့ကုသိုလ်ကံဟောင်းအကုသိုလ်ကံဟောင်းတွေကိုပယ်တတ်ဖို့အတွက်ကောနောက်ထပ်ကုသိုလ်အကုသိုလ်ကံတွေအတင်းမဖြစ်ဖို့အတွက်ကောအားထုတ်ကြတယ်။အဲ့ဒီအားထုတ်မှုဟာကံကုန်ခြင်းကိုဖြစ်စေတတ်တဲ့ကံဖြစ်တယ်။အဲ့ဒီလိုကံဟာ၄မျိုးရှိတယ်တကားတော်တို့။မြတ်စွာဘုရားရှင်ကအဲ့ဒီလိုဟောတော်မူပြီးတဲ့အခါမှာတော့နွားချင်းချင်းနဲ့ပုံနာဟာနွားချင်းကိုစွန့်ပယ်လိုက်ပြီးယန္တနာ၃ပါးကိုစီးကပ်ကိုးကွယ်တဲ့ဥပါဒကအဖြစ်ခံယူလိုက်တယ်လို့ခွေးချင်းချင်းနဲ့တင်နီးယားကတော့မြတ်စွာဘုရားရှင်ထံမှာယဟန်ပြုတ်လိုက်ပြီးဝိပဿနာအလုပ်ကိုပြင်းပြင်းထန်ထန်အားထုတ်တော်မူရာမကြာမီမှာရဟန္တာဖြစ်သွားပါတော့တယ်။နောက်ထပ်အတစ်တင်မဲ့ပုံမြင်ရုပ်ပြအတန်ထွက်တရုပ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။